아롱 베 맹라바 테이크 유닛 유주 채널 가니 뇌 트위즈와 조소 바레 디니 가로 그라인더 나론 제이셋 레 나론 오 뷰빈 펴 도와 마 펴 바레 셀렛 슈자 아페 자 바 오 마 제이셋 레 나론 시 바레 펜신 가로 펴 레 마 레 로 우 데 ပြန်ပြီးပါအောင်ဆိုလို့ရောက်လာတာဖြစ်ပါတယ်နှလုံးစလုံးမလဲတော့ဘူးလို့ပန်ရှင်ကပြောပါတယ်အဲ့ဒါကိုကျွန်တော်ပြင်ကြည့်မှာဖြစ်ပါတယ်ကျွန်တော်ဒီလေးထိုးပြီးတော့စမ်းကြည့်မှာဖြစ်ပါတယ်စတီးနဲ့လောက်ထားတဲ့ကလုံးကိုဖြင့်ကြည့်မှာဖြစ်ပါတယ်ပလတ်ဂျူလေးထိုးလိုက်ပါမယ်ပြင်ကလောက်လေးဖြင့်လိုက်ပါမယ် ဒီတော့ကလောက်လေးဖြင့်ကြည့်မှာဖြစ်ပါတယ်ဘာမှမလာပါဘူးဒါဆိုဒီကလောက်ကတော့မကောင်းတော့တာသေးချာပါတယ်ကျွန်တော်ပြန်ဖြုတ်လိုက်ပါမယ်ဒီစိမ့်လူရောင်လေးကလောက်ကိုကျွန်တော်စမ်းကြည့်မှာဖြစ်ပါတယ် ကျွန်တော်ပြချိုးလေးထိုးလိုက်ပါမယ်ဒီဟိုဒီကလောက်လေးဖြင့်ကြည့်မှာဖြစ်ပါတယ်ဒီကလောက်ဖြင့်လိုက်ပါပြီဒီကျွန်တော်ကလောက်လေးဖြင့်ကြည့်မှာဖြစ်ပါတယ်မိတဲ့ချမ်းမိတဲ့ချက်ဖြစ်နေပါတယ် ဆိုရင်ကလုတ်ကမမိတဲ့ချမ်းမိတဲ့ချက်ဖြစ်နေတယ်ဒီကလုတ်ကိုပြင်ရမယ်လို့ထင်ပါတယ်ထဲမှာပါတဲ့မော်တာကတော့ကောင်းနေပါသေးတယ်ကလုတ်မမိတာဖြစ်နိုင်ပါတယ်ကျွန်တော်ပြန်ပြောလိုက်ပါမယ် လုံးဝမလာတဲ့တလုံးအရင်ပြင်ကျင့်မှာဖြစ်ပါတယ် ရာစတီးနဲ့လောက်ထားတဲ့ဘလုံးဖြစ်ပါတယ်။ဒီစိတ်ကတော့ဟောင်းနမ်ဘူဂရိုင်းဒါဝေးထားပါတယ်။မော်ဒန်နံပါတ်ကတော့NB CF02ဖြစ်ပါတယ်။သုံးရမယ်ဘူကတော့920ဘူကနဲ့920ဘူအထိဖြစ်ပါတယ်။သူရဲ့ပါဝါကတော့950ဝတ်ဖြစ်ပါတယ်။ ထုတ်ထားတာကတော့2025ဆက်တလပိုင်း25ရက်ဖြစ်ပါတယ်။နနစ်ကြုံဖြစ်ပါတယ်ဒီကံကတော့ကျိတ်ဆက်ကတော့နနစ်ကြုံဖြစ်ပါတယ်။ကျိုးဖြင့်ကြည့်မှာဖြစ်ပါတယ်ဒီလေးတွေဖြုတ်လိုက်ပါမယ်။စကူကလည်းတလုံးပဲပါတော့တွေ့ရပါတယ်တလုံးကကြောက်နေတော့တွေ့ရပါတယ် သူရဲ့အတွင်းပိုင်းပုံစံတွေကတော့ဒီလိုလေးပဲဖြစ်ပါတယ်။ပလန်ဒါတက်တီးဖြော်ဆက်တွေနဲ့သူရဲ့ဖွဲ့စည်းပုံစံကတော့အတူတူပဲဖြစ်ပါတယ်။တို့ကလောက်လေးကောင်းသေးလားဆိုတာကိုမီတာလေးနဲ့တိုင်းချင်းမှာဖြစ်ပါတယ်။ကျွန်တော်မီတာကို အတန်ဒီစကေးမှာထားလိုက်ပါမယ်ပြီးရင်ကျွန်တော်ခလုတ်ကိုတိုင်းချင်းမှာဖြစ်ပါတယ်ကျွန်တော်ကန်ရအစီပြောင်းလို့ဒီညက်ကလစ်လေးတွေအသုံးပြုမှာဖြစ်ပါတယ်ကျွန်တော်ခလုတ်ရဲ့တစားကိုတော့ညက်လေးနဲ့ဒီကလစ်လေးနဲ့ညက်ထားလိုက်မှာဖြစ်ပါတယ်ပြီးရင်နောက်တစားကိုတော့ကျွန်တော် မိသားရဲ့တန်နေနဲ့စမ်းကြည့်မှာဖြစ်ပါတယ်။ဘာအတမ်းမှမမြင်ပါဘူး။စ
so ra jao khlo nei chi ma phit par le aset pe mi shi ba lu jao mi ta ne tan chi da aset pe mi shi u phit ni ba le khlo nei tha le aset pe mi shi ba lu da so yin di khlo ka lo pyet nei da pin cha ba le jao le ma sin pin ma phit par le เราจะเอาดิมิคลับเลยกูเลี้ยงไล่มาไปปะเลยเราเมล็ดขึ้นมาดิจูเย่เสร็จตัวดิกองดีลาสุดาวเราดิตาเนี่ยตั้งจิมาไปปะเลยเราดิปลาจูเย่เดี๋ยวสาวเลี้ยงเลี้ยงเนี่ยไล่ปะเนี่ยดิเราดิใจเสีย จูมาตั้งจิมาไปปะเลยเดี๋ยวมาจูในช่องวินาเราตุยยาปะเลยดิจูก็นี่เดี๋ยวมาจูในช่องเพียงแค่ถั่วตองเราตุยยาปะเลยแต่ช่องก็รอดิคลุกกุลาเร่น่าจะช่องก็จะรอโอ้ดีมาเมย์เอาเนี่ยลาเช็คทับไปรอโอ้กวนเทวุ่นว่าเราตุยยาปะเลยรอจะโอ้เดี๋ยวช่องเล่มตีเร่ตัวจำมือจอดิอพยายามเลี้ยวตั้งจิมาไปปะเลย ยาอย่างนี้อัตมีมีบาลูดาส่วนที่อพยายามเขาเล่าบาลูแต่ส่วนนอกจากช่องตั้งจิตมาพิพาเลยนอกจากเพื่อนอยู่อย่างนี้ตั้งจิตมาพิพาเลยตั้งมีบาลูดาส่วนที่เป็นอยู่อย่างนี้ก็รอกล้องบาลูส่วนนอกจากช่องนอกจากเพื่อนตั้งจิตมาพิพาเลยยาอย่างนี้ตั้งจิตมาพิพาเลย ที่พยายามเลยแหละอาจารย์นี่แหละเสร็จตัวชีวาดีเลยแต่ส่วนนี้ปลาจูเลียก็ต้องในที่เราตุยเอาไว้ส่วนนี้เราคลุกไปจนเราสาธุเล่นเล่นจิ้มมาพิพาเลยเราดิคลุกเชื่อถือมาพิพาเลยเรามีจูเลียที่อะไรกันเนี่ย โอ้คลอนับเข้าทัดตั้งจิมาพิบาร์เลยโอ้ตะเพ้อกลืนในเนี่ยทารามาพิบาร์เลยปีนับตะเพ้อจะมีตาเนี่ยทอดไปรอในจิมาพิบาร์เลยแล้วว่าเสด็จมีชีวาวาลูแล้วส่วนยิ่งดีก็เราก็เราเลี้ยมเอาอย่างมาพิบาร์เลย ที่เขาเล่าเรื่องสิ่งแวดล้อมส่งสารจีระชาวเวจีระชาวเวลุไม่อยากได้ด้วยเลยลุสมิบิวพิบาร์เลยอยากกูไปอยากเอาเปลี่ยนไปรอเปลี่ยนตรงจีมาพิบาร์เลยโน้ตอะไรลุเพียวจีมาพิบาร์เลย เราเรียกเพื่อพลังมาพิการเลยเทมาสเปนตุกตาวาเลยที่ตันยาเลตุกตาวาเลยที่ตันยาก็ยังตีระพิเรตัวจอมลุ่มมีตมีพิยาชินพิการเลย
ပြန်ကြောပြန်တက်ချင်မှာဖြစ်ပါတယ် 这段戏段也拍完了 ပြပါတယ်။ဒီရင်ကျွန်တော်ကျိုးလေးတွေပြန်ဆက်ပေးမှာဖြစ်ပါတယ်။ Thank you.
ကတော့လဲလို့မရတဲ့အတွက်ကျွန်တော်တို့ဒီလိုပဲကြံဖန်ပြီးတော့လုပ်ရတာပေါ့နော်ကျွန်တော်တို့ကောင်းသားပြီးတော့ဆိုတော့လက်ကျိုးလေးထိုးပြီးတော့ဆန်းကြည့်မှာဖြစ်ပါတယ်ကျွန်တော်မိဘမှာကျိုးလေးထိုးလာပါပြီဒီကလောက်လေးဖွင့်လာပါမယ်ဒီတော့ကလောက်လေးနှိပ်ကြည့်မှာဖြစ်ပါတယ် ကျိတ်ဆက်လေးစိန်တော့အဆင်ပြေသွားပြီလို့ယူဆရတယ်စိန်တော့တလုံးကတော့အဆင်ပြေသွားပြီဖြစ်ပါတယ် ဖုန်းလေးတက်ပြီးပြန်ဖြစ်ပါတယ်နောက်တစ်ခါဖတ်ဆန်းကြည့်မှာဖြစ်ပါတယ်ကျွန်တော်မိကလောက်လေးဖွင့်လာပါပြီဒီရင်ချိတ်ဆက်ရဲ့ကလောက်နှိပ်ကြည့်မှာဖြစ်ပါတယ်သူကနှိပ်ထားမှလဲတာဖြစ်ပါတယ်ဆိုရင်တော့ဖြေသွားပါပြီဒီတလုံးအားဆင်ပြေသွားပါပြီ ကျွန်တော်နောက်တစ်လုံးထပ်ဖွင့်ကြည့်မှာဖြစ်ပါတယ်ဒီတလုံးကတော့ဘာမှမရေးထားပါဘူးစိတ်တွေလည်းမရှိတော့ပါဘူးဖြုတ်ကြည့်မှာဖြစ်ပါတယ် ကလောက်ကနာဆန်ကြည့်တာတော့ခလုတ်ကမမိသမီဖြစ်နေတာဖြစ်ပါတယ်။ဒါကြောင့်ဒီခလုတ်ကိုပြန်ပိုင်းကြည့်မှာဖြစ်ပါတယ်။မိသားလေးနဲ့ကျွမ်းမိသားကိုတန်မြစ်စကေးမှာပဲထားလိုက်ပါမယ်။ဒီရင်ခလုတ်ရဲ့တစားကိုကလစ်လေးနဲ့ညှပ်လိုက်ပါမယ်။ဒီရင်နောက်တစ်ဖက်ကိုကျွန်တော်တို့မိသားလေးနဲ့တန်လေးနဲ့ ထိထားမှာဖြစ်ပါတယ်ပြီးရင်ခလုတ်လေးကြည့်မှာဖြစ်ပါတယ်ခလုတ်ကကောင်းကောင်းမမိဘူးဖြစ်နေပါတယ်တစ်ချက်ပေါ်လိုက်တစ်ချက်ပြောင်းလိုက်ဖြစ်နေပါတယ်အဲဆိုရင်ကျွန်တော်ဒီခလုတ်ကိုဖြုတ်ကြည့်မှာဖြစ်ပါတယ်ခလုတ်ကိုပဲဖြုတ်ကြည့်မှာဖြစ်ပါတယ် ဒီခလုတ်ကိုမဖြုတ်ခင်ဒီကျိုးကောင်းသေးလားဆိုတော့ဒီဒါလေးနဲ့တိုင်းချင်မှာဖြစ်ပါတယ်ဒီတစ်ဖက်ကိုပြင်နဲ့ညှပ်လိုက်ပါမယ်ဒီရင်
ဒီတိုင်းလက်တန်းနောက်တစ်ဖက်လဲဆိုကျိုးရဲ့ထိတ်စမှာတိုင်းချင်မှာဖြစ်ပါတယ်ဒီမှာဖလက်ကျိုးကနေဝင်လာတဲ့ကျိုးမိကျိုးလေးရအထဲမှာပြာရောင်နဲ့အညူရောင်နှစ်ချောင်းခွဲသွားအောင်တွေ့ရပါတယ်ဆိုတော့ပထမဦးဆုံးအညူရောင်ကိုစပြီးတော့တိုင်းချင်မှာဖြစ်ပါတယ်အညူရောင်ကတော့ကောင်းနေပါတယ်ဆက်တွေ့ရှိပါတယ် ဆိုရင်ကျွန်တော်ပြာရောင်တန်းချင်မှာဖြစ်ပါတယ်ပလစ်ကိုနောက်တစ်ဖက်ကျောင်းလာပါမယ်ပြီးတော့ပြာရောင်ကိုတန်းချင်မှာဖြစ်ပါတယ်ပြာရောင်လည်းအဆက်အသွယ်ရှိပါတယ်ကောင်းနေပါတယ်ဆိုရင်ကျိုးကတော့လက်ကြည့်ချင်မလို့ပါဘူးကောင်းပါလေ ကလုတ်လေးရတော့ကျွန်တော်ပြန်ပြီးတော့တတ်ဆင်ပြီးပါဖြစ်ပါတယ်ကျွန်တော်ဒီပလက်ချိုလေးထိုးပြီးတော့ဆန်းချင်မှာဖြစ်ပါတယ်ကျွန်တော်ကလုတ်နှိပ်ချင်မှာဖြစ်ပါတယ် ဒီနေ့ကတော့ဒီလောက်ပါပဲ။နောက်ရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။